တော့အမေမင်္ဂလာပါစီမင်းကလည်းပြန်လဲကြိုးစားလိုက်ပဲဒီနေ့ညမှာမန်ချက်စတာယူနိုက်တက်နဲ့ကာစပါကိုယူနိုက်တက်ရဲ့အိမ်ဝင်အိုထရက်ဖို့မှာလက်ခံပြီးကစားသွားရမယ်အဲဒီကနေ့ပတ်သက်ပြီးတော့သတင်းစာရှင်းလင်းပွဲရတော့ထူးခြားပြန်ပါလာမကစားမှမရှိသေးဘူးလူရှောနဲ့မှလားစီရမကစားနိုင်သေးဘူးမေစင်မောင်းတော့ပြန်တော့ကစားနေပြီလေဝိုင်လန်ကစားနေပြီဒါပဲထူးခြားဘာမှမရှိဘူးအဲ့တော့အရင်ကတော့ကျွန်တော်ဟို predict ဟိုပေါ့ခံမှန်းလူစင်းနေပါအထုတ်တယ်ဒါပေမဲ့ကျွန်တော်ကိုအမြဲတမ်းတဟကအချက်ခွဲတယ်တခါမှလည်းမမှန်ဘူးအဲ့တော့ဒီတစ်ခေါက်တော့ကျွန်တော်မထုတ်တော့ဘူးအဲကွင်းလည်းမဘယ်သူဘယ်လိုကစားမလဲဥမာဥဂါဒီအာကက်စမီရိုကစားမလားဥဂါဒီမေနူကစားမလားဥဂါဒီအယ်ဒီဆင်ကစားမလားဘရူနိုကတော့တေးကြတယ်ကစားမှာတေးကြတယ်ရှီလန်ကဒီ finishing လုပ်ပေးမဲ့သူမရှိဘူးဝိုင်လန်ထက်ထက်ဒီဇက်စီးထက်ထက်ဂိုးပိုသွင်းမှု force ခုလိုရဲလို့သူတို့ယူဆနေဝင်ရတယ်အဲ့တော့အဲ့လိုပဲကစားသွားမယ်ဘရူနိုတော့ပါသွားမယ်ပေါ့ဗျာတောင်မန်ရလည်းဘရက်ဆိုးတော့ပါမှာပေါ့ကျန်တဲ့နေရာတော့အဲမပြောတတ်ဘူးကွင်းလည်းအဓိကတော့ကွင်းလည်းဘယ်သူကစားမလဲမစ်စင်မောင်းကစားမလားဒါတော့မပြောတတ်ဘူးเนาะတကွပြီးခဲ့တဲ့စနေနေ့မှာကစားသွားတဲ့ပွဲပြီးခဲ့တဲ့စနေနေ့မှာကစားသွားတဲ့ပွဲတွေတဲမှာအဲဟိုအသင်းတော်တော်များများနိုင်သွားတယ်ဗျာဥပမာကုမနီးပြပြောင်းထားတဲ့အသင်းတွေလည်းနိုင်သွားတယ်အဲအဲ့ဒီ effect ကဒီ United ကို PR တခုဝင်သွားစေမှာတေးကြတယ်တကယ်လို့ဒီ United ကဒီပွဲနဲ့ပတ်သက်ပြီးတော့သေချာတာဖြစ်ဖြစ်အခက်ခဲအမှားယွင်းတစ်ခုခုရှိခဲ့ပြီဆိုရင်ဒါ PR ကအသင်းပေါ်ကြာလာမှာသေချာတယ်ဗျာအဲ့တော့ PR ဆိုတာတဟပေါ်ပဲကြာလာမှု player ပေါ် player တွေပေါ်ကိုလည်း PR ကလာတယ်ဗျာဟိုကျွန်တော်ခုအရင်ဟိုပြန်ပြီးစဉ်းစားကြည့်မှာသူ Mourinho လည်းပဲအဲ့လိုပဲသူရှုံးမွေးတွေများလာတယ်မှာ PR တွေများလာတယ် PR တွေများလာတဲ့အချိန်မှာသူ့လိုနီးပြကဒီအခြေအနေကြီးကိုပြောင်းပြန်လှန်ပြဖို့တော့ကိုသူ့လိုနီးပြတော့မလွယ်ဘူးဗျာဒီဒီအခြေအနေတိုင်းတာအသေးလေးပေါ့နော်အဲ့ဒါပြီးတော့နီးပြပြောင်းလိုက်တော့ထောင်တက်လာတာဒါကစားသမားတွေရဲ့စိတ်တက်ခွန်အပြန်တက်လာတာပေါ့ဆိုရှယ်ကိုထည့်လိုက်တော့တန်းထောင်တက်သွားအဲ့မော်ရီညိုရိုမားမှာလည်းအဲ့လိုပဲသူထွက်သွားတော့ဟိုအသင်းကဟိုဒီရော့စီလက်ထက်မှာထောင်တက်သွားတာပဲအဲ့ဒါအသင်းကဒီလိုပဝန်းကျင်အပြောင်းလဲတစ်ခုလေးလိုနေတဲ့အချိန်တွေမျိုးရှိတတ်တယ်ဟိုအဆိုရှားတော့လည်းအဲ့လိုပဲရလက်တွေစိုးသွားတယ်အဲကရလက်တွေစိုးပြီဆိုရင်ဖီးယားကအသင်းတစ်ခုလုံးပေါ်ကိုတက်ရောက်တာဗျာဟိုကတန်ဟတ်ကူးဆိုရင်တန်ဟတ်ကိုအပေါ်ပဲတက်ရောက်မှာမဟုတ်ဘူးဒီရှိနေတဲ့ player တယောက်ချင်းစီကူးဆိုရင်ဘရူနိုဖီးယားလာပြီပြီးတော့ရက်စ်ဘော့ကဂိုးတွေမသွင်းဘူးဆိုတော့ရက်စ်ဘော့ပေါ်လာမယ်တခြားကလေးတွေအာမက်ဒီယာတို့ပေါ်လည်းလာမယ်ဟိုမီနူတို့ပေါ်လာမယ်ကိုယ်ကအိုနာနာပေါ်လာမယ်သူဖမ်းလို့ရတဲ့အလုံးဖြစ်စေဖမ်းလို့မရတဲ့အလုံးဖြစ်စေမသိဘူးလာမှာပဲမကွန်ရပေါ်လာမယ်အဲ့လိုဖီအားတွေပုံများလာရင်ဒါအသင်းအတွက်လည်းမကောင်းဘူးခုလက်ရှိရှိနေကစားသမားတွေလည်းခြေစွမ်းတွေပျောက်သွားနိုင်တယ်လို့နီးပြလည်းပျောက်သွားနိုင်တယ်အဲဒါဒီချက်တရားမှဖျက်ပြောရရင်တော့နီးပြပျောက်သွားရင်ဒစ်စတရိုင်းနီးပြဖြစ်မလားပေါ့ဒါကြိုတင်သဘောတူညီမှုရှိသလားတော့ကျွန်တော်မသိဘူးဒါပေမဲ့ပုံမှန်ကတော့ဖြစ်တာကြောင့်မရှိဘူးခုဆိုရင်ဒစ်စတရိုင်းကသူကလက်ထောက်နီးပြလက်ထောက်နီးပြအလုပ်တစ်ခုတည်းမှာအလုပ်လုပ်နေတယ်သူတွေပြအဲ့တော့အဲ့တဟပြုတ်ပြီဆိုရင်ဒီလက်ထောက်နီးပြကယာယီအနေနဲ့ဝင်ကင်ကင်မကင်မင်းနဲ့ပတ်မနစ်ကတော့ဖြစ်ဖို့အရန်နေတယ်လို့ထင်တယ်ဒါအလုပ်သမားချင်းစီးတစ်ခုအနေနဲ့အဲ့လိုမျိုးဟိုရှေ့ကောင်အလုပ်ဖြုတ်ပြီးနောက်ကောင်တက်သွားတယ်ဆိုတာဒါကျွန်တော်အမြင်တော့သိဖြစ်နိုင်ရင်မရှိဘူးလို့ထင်တယ်ဒါပေမဲ့သူတို့ကြိုတင်သဘောတူညီမှုရှိလားတော့မသိဘူးပေါ့နော်အဲ့လိုအဲ့တစ်ချက်တော့ရှိတယ် PR တွေပိုများလာတဲ့အကြောင်းအရာလည်းပဲဒီ United နဲ့ပတ်သက် engagement ကကြိုက်လွယ်ရတယ်ဗျာ United ကိုအပြစ်ပြောရင်ချီးကျူးရင်ဆိုတာအပြစ်ပြောရင်ပို့ပြီး engagement ပို့ရလာလွယ်တယ်ဟို engagement နဲ့ပတ်သက်ရင်တော့ဒီအတိုင်းပဲဒီ media တွေက United ကြောင်းပြောရင်သူတို့က reach out တဲ့အတွက်ဒီ United နဲ့ပတ်သက်တာဟိုမကောင်းတာကိုပဲသူတို့ကရွေးပြောတာမျိုးတွေများတယ်ဗျာအဲ့တော့ဒါဆိုတော့ဒီ United ပြည်သက်တွေထဲမှာလည်းတချို့သူတွေကငါတို့ပြောတာမှန်တယ်ဆိုတာကိုတတိပြဖို့အတွက်ကိုဟိုသူတို့ကပို့ပြီးတော့အလေးထားတယ်ဗျအသင်းရှုံးရှုံးတော့စီငါတို့ပြောတာမှန်ရမယ်ဆိုတာမျိုးရှိတယ်အဲ့ဒါတော့သူတို့က influencer တွေဒီလွှမ်းမိုးမှုရှိတဲ့သူတွေဖြစ်တဲ့အတွက်ကြောင့်သူတို့ပြောတာမှန်တယ်ဆိုပြီးလူတွေကောင်းတယ်မှဝင်သွားတဲ့အတွက်တချို့ဟာတွေကလောကအရာပို့ပြီးတော့ခက်ခဲတယ်ဒါကကျွန်တော်ဒီ Facebook ပေါ်မှာဟာပြောတာမဟုတ်ဘူးဒီ international က Twitter ပါညာကသူတွေလည်းဒီလိုပဲအဲ့ဒီရလွှမ်းမိုးမှုကများတယ်ခါလေးမှာဗျာသူတို့လိုရာဆွဲယူထားတဲ့ data ရှိတယ်ဒီຢာဒီအစမှာဆိုရင်ဒီ United ကဒီ hybrids နဲ့ကစားတယ်မကစားဘူးဆိုတဲ့ graph မျိုးလေးပေါ့နော်အဲ့ဒါဆိုရင်ပွဲအစဉ်2ပွဲ3ပွဲပဲရှိသေးတယ်ဒါကြီးကတကယ်အဖြစ်ရကုန်မှာ
ဟို reflect မဖြစ်တာဗျာเนาะဟိုပွဲစဉ်ပွဲ20လောက်15ပွဲလောက်မှာဆိုရင်တော့ဒါပြန်ပွဲမျိုးစုံနဲ့တွေ့ပြီးသားဆိုတော့ဒီ data ကိုကျွန်တော်ယူလို့ရတယ်ဗျာကုဟာကြီးကဒါအတိတ်ပဲမှာမရှိတာအဲ့တော့ဒါပေမဲ့လူတွေရဲ့အမြင်မှာဒီအသင်းကဘလို့ကစားနေတယ်ဆိုတဲ့အမြင်မျိုးသူတို့ရိုက်သွင်းလိုက်တယ်သူတို့ကစားခြင်းနဲ့ပုံစံမျိုးနဲ့မဟုတ်ဘူးဆိုရင်မကောင်းဘူးမယ်ကစားခြင်းနဲ့ပုံစံမျိုးနဲ့ဆိုရင်ကောင်းတာပြောမယ်အဲ့တော့ဒီလူတွေရဲ့အမြင်တွေကလွဲပုံတော့ဒီစကားတွေကများလာပြီးတော့ဆူညံတန်တွေကပုံများလာတယ်လောလောဆယ်ဆယ်မှာဆိုရင်ဒီခုနအသင်းအနေထားကိုပြန်ပြောရရင်ဒီစနေနေ့မှာအသင်းဒီမိပြပြောင်းထားတဲ့အသင်းတွေရောဒီတည်ငြိမ်နေတဲ့အသင်းတွေရောအကုန်လုံးကရလက်ကောင်းတွေရခဲ့တယ်အကုန်လုံးကလည်း United ရဲ့အပေါ်မှာရောက်သွားပြီဆိုတော့နည်းနည်းလေးအမှတ်ကွန်ဟာချက်ကနည်းနည်းရှိလာပြီဆိုတော့ဒီစပါနဲ့ပွဲမှာသာရလက်ကမကောင်းခဲ့ဘူးဆိုရင်ဒါအသင်းပေါ်ဖိအားများသွားပြီအသင်းပေါ်ဖိအားများသွားတယ်ဆိုတာမိပြအပေါ်တင်မဟုတ်ဘူးဒီကစားသမားတွေကပါဒီငါတို့ဘာလို့လို့အဆင်မပြေဘူးကွာဆိုတဲ့အမြင်မျိုးနဲ့ဒီ moral ဒီစိတ်ဓာတ်တွေကြာလာရင်မကောင်ဆိုတဲ့အနေထားရှိတယ်ဗျ။ဥပမာဟိုးအရင်တော့ဒီကီယာပြောခဲ့သလိုမျိုးပဲ။ဟိုငါတို့ဟိုကြိမ်စာတိုက်ခံထားရသလိုပဲ။ဘာလို့လို့ကိုအဆင်မပြေဘူးကွာဆိုတာမျိုးပေါ့နော်။အဲငါတို့လည်းကြိုးစားတာပဲဒါပေမဲ့ဖြစ်မလာဘူးဆိုတဲ့အနေထားမျိုးကအဲဒီအသင်းအတွင်းစီးလုံးညီညွတ်မှုကိုလည်းတိုင်းတာတစ်ခုတည်းထိခိုက်သွားစေနိုင်တယ်ဗျာ။အသင်းနီးပြအပြောင်းလဲပါညာကြတော့ဗျာ။ဒီ INEOS ကဘယ်လိုမြင်လဲ 3D ဘောလုံးနဲ့ပတ်သက်တဲ့ specialist တွေကဘယ်လိုမြင်လဲအပေါ်ကိုမူတည်တယ်ကျွန်တော်တို့ကဒီမြန်မာပြည်ကနေအဲဒီအဝေးတနေရာနေပြောလှမ်းပြီးပြောနေတာသူတို့ကတကယ်လေ့ကျင့်ခွင့်မှာဘယ်လိုလဲဒီကစားသမားတွေရဲ့အရေးတွေ့ရဘယ်အဆင့်တွေရောက်နိုင်လဲဆိုတော့သူတို့ကပိုသိတယ်သူတို့ကမျက်မြင်မြင်နေရတာဗျာအဲ့တော့ဘယ်လိုပြင်ဆင်နေလဲဘယ်လိုပြင်နေဆိုတာလည်းသိတယ်ဟိုကောင်းကိုဟိုလိုထားဒီကောင်းကိုဒီလိုထားဆိုတော့ကျွန်တော်တို့ကဒီကနေလှမ်းပြောနေတာကျွန်တော်တို့ကသူတို့ဘယ်လိုကစားတယ်ဆိုတာကျွန်တော်တို့မသိဘူးဗီဒီယိုဒီကင်မရာအပေါ်ပဲမြင်ရတာဘယ်ကောင်ဘယ်နှရွှေနေတယ်ဆိုတော့ကျွန်တော်ကအတိအကျသိရတာမဟုတ်ဘူးအဲ့တော့သူတို့ကပိုသိတယ်ပြီးတော့အသင်းမှာလည်းပဲဟိုဟာ3ယောက်တောင်ရှိတယ်ဒီ Pro License ရနီးပြ3ယောက်တောင်ရှိတယ်အကောင့်လေးထက်ကျွန်တော်တို့လုံးဝပိုမသိနိုင်ဘူးကြာအဲ့ Pro License ရအောင်ဖြစ်တယ်ဟို Manager အဆင့် level ရှိတယ်နီးပြ3ယောက်တောင်ရှိတယ်သူတို့လည်း Track Record အကောင်ကြီးရှိခဲ့တယ်သူတို့တော့ကျွန်တော်တို့ပိုမသိနိုင်ဘူးအဲ့တော့ဒီလူတွေပေါ် CEO တွေက CEO တွေဒီအသင်းရဲ့နီးတဲ့အထပ်ပိုင်းအရာရှိရဘလို့မြင်လဲဆိုတာပေါ်ကိုမူတည်တယ်အဲသူတို့ကဒီဟာအသေးရက်တွေပြန်ကောင်းလာနိုင်တယ်သူတို့ရောက်တဲ့အနေထားတစ်ခုကိုဟိုဘယ်နေရာလဲတော့မသိဘူးဘာလို့သူတို့မျှော်မဲ့ထားတဲ့အနေထားတစ်ခုကိုသူတို့ရောက်အောင်လုပ်နိုင်မယ်လို့သူတို့ဟိုမျှော်လင့်ထားတယ်ရောက်အောင်လုပ်နိုင်မယ်လို့ယုံကြည်တယ်ဆိုရင်တော့ဒီနီးပြဒီအဖွဲ့အစည်းကဒီအိုင်းမဆက်သွားနိုင်ပါဖြည်းဖြည်းချင်းပြောင်းလဲသွားမှာပေါ့နော်အဲ့လိုမျိုးနောက်ခံနေပြီးတော့ထောက်ခံထားရတော့တမျိုးတကယ်လို့သူတို့ရောက်တဲ့နေရာကိုမြောင်းနိုင်တော့ဘူးငါတို့ပြောင်းလဲလုံးမအခုရတော့မယ်ပုံဝင်ပြောင်းလဲလုံးမအခုရတော့မယ်ဆိုရင်တော့ဒါနီးပြပြောင်းလဲဖြစ်လာနိုင်တယ်နောက်နီးပြဘယ်ကောင်းဖြစ်နိုင်လဲဆိုတော့ကျွန်တော်မပြောတတ်တော့ဘူးဘာလို့မော်ရီညိုတို့တော့အဆင်မပြေတော့မပြောတတ်ထားတော့ဒါကတော့နောက်တစ်ပိုင်းပြီးတော့ဒါအဲ့လိုထောက်ခံနေသည့်တိုင်အောင်ချန်ပီယံလိမဝင်ခဲ့ရင်အသင်းရဲ့ဟိုနောက်ရာသီအပြောင်းရွှေ့ဒီငွေစပွန်ဆာဂျေးပါညာအစတက်ရောက်မှုတွေရှိလာမယ်ရာသီဖြစ်တဲ့တရားပြအဲ့တော့ချန်ပီယံလိတော့ဝင်မှကိုဖြစ်မဲ့ဝင်အောင်ရုံးမအောင်ရမယ်အလားလားမျိုးရှိတယ်ဗျာကျွန်တော်တော့ရှင်းတယ်ကျွန်တော်ကဘယ်နည်းပြလာလဲဥပမာဗန်ဟားကရေပြုတ်ပြုတ်တနေဒီအားပေးတယ်မော်ညိုရီကပြုတ်တနေအားပေးတယ်ဆိုရှာကတော့ကုလီဂန်ဖြစ်တဲ့အတွက်အောင်ပို့ပြီးတော့ဟိုမှာဖြစ်တယ်ပို့ပြီးအားပေးရှာလို့တက်ဒီတန်ဟက်လည်းပဲဒီတိုင်းပဲကျွန်တော်တို့ကနူထွေပဲအဲ့တမှာရှိနေအားပေးမယ်အဲ့တဟိုပွဲရှိနေအချိန်မှာတော့ဆဲမယ်ပွဲပြီးသွားတဲ့အချိန်မှာတော့ဒါငါတို့စောင့်ကြည့်ရုံမတက်နိုင်တာငါတို့ကဒီအဝေးရဘာလို့မှလဲဆိုတော့ကျွန်တော်အမြင်မျိုးရှိတယ်ဗျအဲ့တင်းကိုကျွန်တော်အားပေးမယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဖြတ်ပြောရလေးရှိတာကျွန်တော်ဟိုလွန်ခဲ့တဲ့ကျွန်တော်လွန်ခဲ့တဲ့နှစ်လောက်ကဒီဘန်ကောက်ကအသီးမိတ်ဆွေတောင်ရှိကိုအင်္ဂလန်သွားရပေါ့နော်တိရတိုင်းမှာဒီမာကလဘောဖန်နေယူနေရအင်ပြည်တယ်သူလည်းလဘောဖန်ပဲအဲ့တော့အိမ်မိုးဦးကြီးမှာ never walk alone ဆိုတဲ့စာတိုင်းနဲ့မိုက်တယ်အဲ့ဒါနဲ့အာမိုက်တယ်ပေါ့အိမ်ထဲဝင်သွားတော့မှကျွန်တော်တွေ့တဲ့စာသားတစ်ခုကငါတို့အတင်းတော့ရောက်တဲ့တောင်မရောက်တာမအောင်မြင်တာပေါ့နော်အဲ့လိုအတိအကျတော့မဟုတ်ဘူးဗျာအဲမရောက်တာငါတို့အားပေးတဲ့အတန်တွေနည်းနေလို့ဆိုတဲ့သဘောမျိုးနဲ့စာရေးတွေ့တော့မိုက်တယ်ပေါ့နော်ကျွန်တော်လည်းအဲ့လိုယူခံယူတယ်ကျွန်တော်တို့အတင်း struggle ဖြစ်နေရင်ဒီခက်ခဲနေတဲ့အချိန်မျိုးမှာဆိုရင်အတင်းတော့မှ United ပရိသတ်ကပဲရှိနေရမှာကျွန်တော်တို့ကပဲအပြစ်တွေပြောပြီးတော့အာဒီအတင်းကဘာဖြစ်တဲ့ညာဖြစ်တဲ့ဆိုတာမျိုးကိုကျွန်တော်အမြင်မှာကျွန်တော်တော့မကြောက်ဘူးကျွန်တော်ဟုတ်တယ်အသင်းရလဲမကောင်းတဲ့အချိန်မှာစိတ်ညစ်လိုက်မယ်လောင်လိုက်မယ်ရမ်းလောင်ရတာတစ်ခါလေးညှပ်မယ်အရာဒါပေမဲ့အ
အချိန်တိုင်းတော့အသင်းနောက်မှာကျွန်တော်ရှိနေရမှာပဲကျွန်တော်ရှိနေရမှာပဲလို့ကျွန်တော်ခံယူတယ်အဲ့တော့ကျွန်တော်ပြောချင်တာဒါကြီးပါပဲအားလုံးကျေးဇူးတင်ပါတယ်